Hello guys, alumni mingla ba camera for you ma pye le chu su ba de. Di ni ma ga lo chuno ba chang pyo taw pye me le so lo Canon F50 bo no, adika Canon M mount ni atwa chuno manual lens le ni chang ko chuno pyo pya pye taw ba ma. Pyi lo kha cha chuno ma shi de manual lens le ni chuno su lo de manual lens le ni ne M50 ko blu myo twae ya le bo no. Manual lens ka chuno lo ba le so aperture ro ဘာလို့ကျွန်တော်ကိုယ့်ဘက်ကိုမန်နူရချင်ရတာပေါ့နော်အဲပြီးတော့ဈေးလည်းတက်တာလေအဲပြီးတော့အသုံးလည်းဝင်နေပေါ့ခင်ဗျဟိုကျွန်တော်တို့ budget သမားတွေပေါ့နော်ကျွန်တော်တို့ budget သမားတွေအတွက်ကျွန်တော်ဒီ video လေးကိုလုပ်ပေးခြင်းဖြစ်ပါတယ်အဲသူကတက်ပြီးတော့ရိုက်အဲ့လိုတော့မဟုတ်ဘူးခင်ဗျနော် setting ချိုး setting လေးတွေကိုတော့ကျွန်တော်တို့အန်ဒီပဲတက်လုပ်ပေးရပါသေးတယ်အဲ့ဒါကိုကျွန်တော်ရှင်းပြပေးတော့ပါမယ်ဒါတော့ M50 ပေါ့နော်ဒါတော့ M50 ပါဒါ body only ပေါ့နော်ချို body onlyကိုကိလမ်းမဲ့ရှိပြီးတော့ကျွန်တော်တို့အဲ့ portrait lens ကိုမဝင်နိုင်သေးတာဒါမှမဟုတ်မဝယ်ဖြစ်သေးတာဆိုရင်ကျွန်တော်ဒီ manual lens တွေနဲ့ဆိုင်ရွေးရပါတယ်အဲဒါကတော့ကျွန်တော်ဟိုပါပေါ့ real manual lens လေးတွေပေါ့ခင်ဗျာနော်ဒါကCCTV lens လို့ပဲခေါ်မယ်အဲဒီကောင် 35 1.4 လားမသိဘူးဒီကောင်က 50mm f1.4 ပေါ့နော် f1.4 တင်ရိုက်လို့ရပါတယ်ဒါပေမဲ့ကျွန်တော်ဒီကောင်နဲ့သိပ်မသုံး3-4 ရှိပါဘူးအဲ့ကျွန်တော်ဒီကောင်မဲ့သုံးပါတယ်ပေါ့နော်ဒီနှစ်ခုကအတူတူပါပဲကျွန်တော် 35mm f1.8 တွေပါတော့အဖြူနဲ့အမဲပဲခေါ်သွားတယ်ပေါ့နော်အဲကျွန်တော်ရာဒီကောင်လေးကိုသုံးပြမယ်နော်ဒီကောင်လေးကမောင်းကတော့ဒီမောင်းပဲအားလုံးကတော့ဒီမောင်းနေကြီးပဲဒီရစ်တွေကြီးပဲဒါပေမဲ့သူကဘာခေါ်သွားလဲဆိုတော့ကျွန်တော်တို့ဒီမှာသူနဲ့ခံတဲ့အက်ဒပ်တာပေါ့နော်ဒါဆိုလို့ရှိရင် CEOSM လို့ရေးထားတာကဒါ USM မောင်းအတွက်ပေါ့နော်အဲပြီးလို့ရှိရင်ဒီကောင်ကCM microphone တက်လံ microphone တက်မောင်းပြောတာခင်ဗျာဒီကောင်လေးကနော်ဒါ microphone တက် mouse ဆိုတော့ lumix တို့ပါလို့ရပါတယ် gf9 တို့ gf10 တို့ကတက်ရိုက်လို့ရပါတယ်ဒါတော့ m mouse မှာ canon m50 မှာဆိုတော့ကျွန်တော်ဒီကောင်လေးကိုအသုံးပြုမယ်ဒီကောင်လေးကိုတော့ကျွန်တော်ပြစ်ထားလိုက်ပါမယ်အော်ဒီကောင်ကတော့ sony အတွက်ပေါ့နော် nd8 ဆိုတော့ကျွန်တော် sony lens တွေမှာ sony lens တွေနဲ့ဒီ adapter နဲ့ဒီ lens နဲ့တွဲလိုက်ပြီးတော့ရိုက်လို့ရပါတယ်နော်ဒီလိုမျိုးပေါ့ခင်ဗျာဒီမျိုးပေါ့နော်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ sony mouse မှာဒါလေးတက်လိုက်ရင်လည်းရပြီ okay အဲ့တော့ဒီကတော့ကျွန်တော်က M mount ဆိုတော့အဲဒီကောင်လေးနဲ့တက်ရပြန်ပါတော့။ဒါဆိုရင် M mount တော့လုံးဝ ready ဖြစ်သွားပြီ။ဖုန်းကြီးချက်လိုက်ကြပါဦးနော်။ကျွန်တော် M50 မှာတက်မယ်။ဒီလေးပါဒီမှာအနီးစက်ရှိပါတယ်။နော်အနီးစက်နဲ့ဒီလိုဒီအဖြူစက်လေးနဲ့တိတ်ပြီးတော့ကျွန်တော်လှည့်လိုက်ရပါမယ်။တက်လို့မြင်ရပါပြီနော်။အေးဒါဆိုလို့ရှိရင်ဒါ menu focus လို့ပြောတာပေါ့နော်ဒီမှာနည်းနည်းလေးမြင်နေရပါပြီဒါပေမဲ့သူက setting တချို့ချိန်ပေးရပါသေးတယ်ကျွန်တော်ဒူလေးထားလိုက်တော့မယ်မ setting လဲဆိုတော့ပထမဆုံး menu မှာထားရမယ်ဆိုရင် mode ရဲ့ကို menu မှာ mode ထားလိုက်ပါမယ်နော် menu မှာ mode ထားလိုက်ပါမယ်ဒီ aperture ring လေးမှာတွေ့တယ်မလားကျွန်တော် distance လို့ကျွန်တော် aperture တို့သွားချိန်နေရပါတယ်ဒါဆိုလို့ရှိရင်ဒီအဖြူရောင်းတဲ့ design နဲ့ထားတဲ့ဟာ 1.6 ဆိုတော့ကျွန်တော်ဒါ aperture 1.6 ပေါ့နော်ဒါဒိတ်ဆုံးပဲဖွင့်လာတာပေါ့နော်သူမှဖွင့်နိုင်နေဟာလေမြတ်ကျွန်တော်တို့ကဒီ ring လေးနဲ့ဒီရှိရ ring လေးနဲ့ကျွန်တော်တို့ကအဲ့သူ့ရဲ့ distance ပေါ့နော်ဒီ lens နဲ့ဒီရဲ့ distance ကိုတော့ချိန်ပြီးလို့ရပါသေးတယ်ကျွန်တော်တို့အဲ့မချိန်ကျွန်တော်ချိန်ပြမယ်မကြည့်ကျွန်တော်ဒါလေးနဲ့ချိန်တာချိန်ပြီးပြီမကြည့်ကျွန်တော်ပြမယ်နော်ဒါလေးတော့ဒါလေးနည်းနည်းကြည်သွားပြီထားပါတော့ဒါပေမဲ့ရိုက်လို့ရလားဆိုရိုက်လို့မရပါဘူးမကြည့်နော်ရိုက်လို့မရပါဘူးဘာလို့လဲဆိုတော့ तू ကဒီ electronic camera ဖြစ်တဲ့အတွက် तू ကlens တွေက तू က power ပေးမှ lens ဖြစ်တယ်ဆိုပြီးတော့ तू သတ်မှတ်ထားလို့ပါဒီကောင်ကဘာ power မှမရှိဘူးခင်ဗျာဒါဖန်တုံးလေးတက်တက်ပဲပေါ့နော်အဲ့ဆိုတော့ဒီကောင်က तू setting တချို့သွား on မရပါသေးတယ်ကျွန်တော် bar setting လေး on ပြရမယ်ဆိုရင်ပြပါမယ် menu ရဲကနော်ဒီ camera ပုံလေးမှာအဲ begin ပေါ့နော်ကျွန်တော် begin level ဆိုတာဘာလဲဆိုတော့အဲကျွန်တော် auto focus mirror area တွေ highlight ပြရတာပါ begin level မှာကျွန်တော် on လိုက်ပါမယ်ဟိုက်ရက်တမ်းလာကျွန်တော်ရေးလို့ထားပါတယ်ရှင်းရှင်းလေးလေးမြင်အောင်ပေါ့နော်ခေးပြန်ထွက်လိုက်ပါတယ်ဒီတစ်ခုအုံမရတယ်နှစ်ခုအုံမရတယ်ပေါ့နော် totally ကအဲ့တော့တစ်ခုကအုံရတယ်နောက်တစ်ခုကျန်သေးမယ်နောက်တစ်ခုကဆက်သွားပုံစံလေးကကျွန်တော်တို့ custom function ဆိုတဲ့နေရာရှိပါတယ် custom function မှာဒီနံပါတ်3ခုရောက်မှာပေါ့နော်ကျွန်တော်ကတော့ဒါနံပါတ်ဒါဆို brother တို့ဆိုလို့ရှိရင်ဒီနံပါတ်1မှာစလိုက်မယ် 1-2-3 မှာဒီမှာ other release shutter without lens ဆိုတာသူကဒီ shutter button ကိုတဲ့ lens မပါပဲလေအသုံးပြုမှာလားပေါ့နော်အဲ့တော့ကျွန်တော်ဒီမှာ disable ပေးလိုက်ပါတယ် default ရတော့ကျွန်တော် enable ပေးလိုက်ပါမယ် okay အဲ့ဆိုတော့ကျွန်တော် menu နဲ့ပြန်ထွက်လိုက်ပေါ့နော်ရပါပြီအဲ့ဆိုတော့ကျွန်တော်တို့ဒီ manual lens နဲ့ရိုက်တဲ့ဟိုရိုက်ဖို့ ready ဖြစ်ပြီပေါ့နော်အဲ့ဆိုတော့ကျွန်တော် setting ပြန်ပြမယ် aperture က 1.6 ဆိုတော့ကျွန်တော်ဒီ distance လေးနဲ့ပဲဒီ woody တို့ချိန်ပေးမယ်နော်
အဲ့ဒါလို့ရှိရင်အဲဒီမှာအဝါရောင်လေးတွေမြင်ရပါပြီကျွန်တော်တို့ဒီကင်မရာမှာမြင်ရလားမသိဘူးပေါ့နော်အဲကျွန်တော်ဒီအပြင်မျက်စိမှာတော့ဒီအဝါရောင်လေးတွေလမ်းမြင်နေရပါပြီဟိုမှာဒီအယုတ်ကဲအနားတက်လေးတွေပါပေါ့နော်အဲ့ဒါကျွန်တော်ရရှာလိုက်ရပါပဲအဲ့ဒါဆိုရင်တော့ကျွန်တော်တို့ပုံလေးတစ်ပုံရပါပြီအင်းကြည့်လား brightness အရင်များနေလားမသိဘူးအင်းကြိုလေးကြည့်တွေ့လားပုံလေးကဘယ်လောက်မှိုင်းနော်တော်လမ်းပါလေဒါဟိုအယုံမှမဟုတ်ဘူးခင်ဗျာလူရိုက်လေကျွန်တော်ဆိုဒါနဲ့လူတွေရိုက်တာများပါပြီလူကိုရိုက်ရင်လည်းဒီကောင်လေးကအသုံးဝင်ပါတယ်ဇီနှုန်းကတော့ဒီကောင်6000ခွဲလောက်တော့ရှိမယ်ထင်တယ်ခင်ဗျာကျွန်တော်မှကတော့ဒီအဖြူတစ်လုံးအမဲတစ်လုံးပဲရှိပါတယ်နော်ကျွန်တော်ကလဝသနာပါလို့စုလာတာပါဒီမောင်လေးတွေအဲ့တော့ဟိုကျွန်တော်တို့ဟိုပတ်စံမရှိသေးဘူးပေါ့နော်90ဟို adapter နဲ့ဒီ 50mm 1.8 နဲ့ဝယ်ဖို့ပတ်စံမရှိသေးဘူးဆိုတော့ကျွန်တော်ကတော့ဟိုဒီကောင်လေးကိုဝယ်ဖို့အကြံပြုချင်ပါတယ်အရင်လည်းကောင်းပါတယ်ခင်ဗျ 1.6 ဆိုတော့လည်းနောက်ခံကတော်တော်လေးဝါပါတယ်နော်လေလေလေးပဲခင်ဗျနော်ဒီကောင်လေးနဲ့ဒီ distance လေးလိုက်ချိန်ရုံဘာမှမခက်သူ auto focus media နေရာလေးသူက auto focus media နေရာလေးတွေကိုကျွန်တော်လက်နဲ့လက်နေတယ် auto focus media နေရာလေးတွေဒီကောင်အဝါရောင် highlight လေးနဲ့ပြပါတယ်အဲ့တော့ဒီကောင်လေးတော့ဆိုပြနေပါပြီအေးပြနေပါပြီအင်းမြန်မြန်လေးပါခင်ဗျာဘီဂင်နာအတွက်ကတော့နည်းနည်းလေးတော့ဟိုအဆင်ပြေနိုင်မှာနည်းနည်းလေးတော့ဟိုစိတ်ရှည်ရမယ်ပေါ့နော်ဖက်ခဲနိုင်ပါတယ်ဒါပေမဲ့ရရင်ရရင်နဲ့ပဲအဆင်ပြေသွားပါလိမ့်မယ်ခင်ဗျာကျွန်တော်ကတော့အဲ့လိုမျိုးကြင်ပြူချင်ပါတယ်အဲဒီကောင်ဒီလန်းလေးသုံးကြီးပေါ့နော်6000ဝဲဆိုတော့လည်းဘာမှမရှိပါဘူးခင်ဗျာနော်မုတ်စားစားလောက်ပဲရှိပါလေသုံးကြီးပါဒါတော့ကျွန်တော်ရိုက်မဲ့ model မရှိတဲ့အတွက်ကျွန်တော်ဒီကောင်လေးတွေလည်းပဲရိုက်ပြနေရပါတော့။အဲဝါရောင်လေးတွေဒီမှာတောက်လာတာ။ကျွန်တော်ကင်မရာထဲမှာမမြင်ရတာမသိပါဘူး။ဝါရောင်လေးတောက်လာပါပြီ။နော်လုံးဝအနားသက်ကလည်းလုံးဝပြက်ပါလေ။နော်တစ်ခါတစ်ခါအဲ့ဘရမတစ်ခါတည်းမရိုက်ပါနဲ့ခဏခဏရိုက်ပါခဏခဏဟိုတစ်ခါရိုက်မယ်ဆိုလို့ရှိရင်၄-၅ပုံလုံးရိုက်လိုက်ပါကျွန်တော်တို့ auto focus မမိမှဆိုလို့ focus မမိမှဆိုလို့ဘောနော် focus မပြတ်မှဆိုလို့ခဏခဏရိုက်လို့ခဏခဏရိုက်ပါလို့ကျွန်တော်ကအကြံပြုချင်ပါတယ်တကယ်လူကိုရိုက်ရင်လည်းတော်တော်လေးကောင်းတဲ့ lens ပါနော်ပြရတဲ့ဇီးနေကိုဒီကောင်ကမတန်အောင်ပေါ့တော်တော်ကောင်းပါတယ်နော်ချစ်စရာလေးကျွန်တော်အရင်ချစ်ပါတယ်ဒီလို lens လေးတွေ budget တမားရတဲ့ပုံပြီးတင်တော့ပါတယ်ခင်ဗျာโอเคကျေးဇူးများကြီးတင်ပါတယ်ခင်ဗျာဗီဒီယိုအဆုံးထိကြည့်ပြီးလို့เนาะ